ို့နယ်ထွေထွေရောချွေဦးဌာနကဒုတိယမြို့နယ်ရောချွေဦးဝန်ထမ်းဖြစ်ပါတယ်။အကြမီကာလမှာဝါလာကင်းလို့သတင်းကျုပ်ကာလအချိန်မမြောက်ရောက်ရှိတော့မှာဖြစ်ပါတယ်။မြန်မာလူမျိုးတို့ရဲ့ဩဃဘာသာတို့ရဲ့နှစ်စဉ်ပုံနှံ့ညီလာနဲ့ဒီဝါကျုပ်ပွဲတော်ကာလမှာတောင်ရင်သာနတ်ပြည်မှာဆင်းသက်လာတဲ့ဗုဒ္ဓမြတ်စွာဘုရားကြီးစီမီးမြပြုတော်ခြင်းလူဒါနာများပြုလုပ်ခြင်းနဲ့နှစ်စဉ်ဆောင်ရွက်ပြုလုပ်ကြပါတယ်ဒီကာလမှာဆိုရင်လည်းရှေးစဉ်တွေကလူငယ်များပျော်ပွဲရှင်ပွဲများအဖြစ်ပွဲတော်များကျင်းပခြင်းလူငယ်များအနေဖြင့်ပျော်ဝဖောက်ခြင်းများဆောင်ရွက်ကြပါတယ်အဲ့လိုဆောင်ရွက်တဲ့အချိန်ကမှဆိုရင်ပြည်သူများအနေနဲ့ထိတ်လန့်ဖြစ်မှုတွေဖြစ်လို့ရောချို့ဆိုရင်လည်းဒီပျော်ဝများမှန်မှုကြောင့်ထိခိုက်ဒဏ်ရာမှုတွေရရှိမှုတွေလည်းဖြစ်ပေါ်နေရပါတယ်ဒါမျိုးတွေမဖြစ်ပေါ်အောင်လို့ကျွန်တော်ရေမြွနဲ့အနေနဲ့ဖြင့်ဒီမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှကျွန်တော်တို့အောက်တိုဘာလ9ရက်နေ့ရက်စွဲနဲ့ကျွန်တော်တည်တံရအမိန့်နဲ့ထုတ်ပြန်ထားပါတယ်။ဘာဝဘေးအန်နေရပါလားရေဘေးကနေပြီးတော့လွန်ပြီးတော့ရေဘေးအန်နေရနေလွတ်မြောက်ပြီးတော့သတင်းကျော့ကာလာရောက်ပြီပေါ့။ဒီသတင်းကျော့ကာလာမှလည်းမအေးပါဘူး။ပဝင်းကျင်မှာစူညံတန်လေးရဲများလုံးလေ။အရင်ခက်ကလို့မဟုတ်တော့ဘူးလေ။အဖေတို့ခုခေတ်ကဆိုက်ကယ်တွေအိတ်စောတွေဖွင့်မောင်းကြတယ်ဟွန်တန်ကအမျိုးမျိုးပဝင်းကြီးနားမခံနိုင်အောင်ဟိုကောင်လေးတွေပေါ့လေအသက်20ဝန်းကျင်ကလေးတွေအလုံးသူတို့ကအပျော်ကနေအပြက်ဖြစ်လာကြဆိုက်ကယ်စီးတာလည်းအရန်စီးတော့ရင်တိုက်မှုတွေဒီလိုမျိုးပေါ့ဒါကိုလည်းမကြောက်မရွံ့စီးနေကြတော်တော်အော်ဖို့ခေါ်ပါလေပဝင်းကြီးဒီထားရဟိုလိုရင်လေးတွေပေါ့နောက်လာနောက်သားတွေအတွက်ကိုအမတန်ရင်လေးစရာကောင်းတာကျွန်တော်ကတော့ဘယ်လိုမနော်လူငယ်တူးအနေနဲ့ဒီဝါကျိုးကာလနဲ့ပတ်သက်ပြီးတော့ဟောပေါ့ဆိုတော့ဆိုရင်ကျွန်တော်ဒီအရင်တော့ဆိုရင်ကျွန်တော်တို့ငယ်တော့ဆိုရင်ဒီဝါကျိုးကာလမှာဒီမီးပုံပြန်လေးအဲ့ဒါပေါ့လက်လုံးမီးပုံလေးတွေပေါ့လက်လုံးမီးပုံလေးတွေကဟောပြောမယ့်အသက်ဝင်တော့ဗျာအသက်ဝင်တယ်နောက်ပြီးတော့ဒီနူးပွဲလည်းကောင်းတယ်ညပိုင်းအချင်းဆိုတော့အခုခင်ဗျာအဲ့ဒီလက်လုံးမီးပုံးနေနဲ့ပတ်သက်ပြီးတော့ဟိုပပျောက်လာပြီးပေါ့နော်ဒီနိုင်ငံခြားမီးပုံးနေပဲရှိကြတာပေါ့ရှိကြတော့ကျွန်တော်တို့ဒီမြန်မာရိုးရာလက်လုံးဒီမရှိတဲ့အတွက်ကြောင့်မို့ဒိတ်ခေါ်အတွက်ကြောင့်မို့ဒီကြီးညူးစရာမြင်ကွင်းလေးလည်းတစ်ပြင်းပျောက်ကွက်လာတာပေါ့အခုလိုဝါကျိုးကာလမှာကောင်းမှုမြန်နိုးအောင်ကောင်းအောင်ကြိုးရိပ်ကောင်းကျိုးကိုနိုင်ပြည်ပကြပါစေရန်မိဘပြည်သူများအားကြောက်ကြလို့ပါတယ်